ဆက်လက်ပြီးတော့စိတ်ထွက်လေးကအပိုင်းနှစ်ကိုဆက်ဖတ်မှာဖြစ်ပါတယ်ခင်ဗျာဗီဇာကုတ္တကရေပြီးပြောလိုက်သည်မူရဲ့ချင်းနဲ့ယူမူချင်းအဲ့ဒီနှမျိုးဟာအမြဲတစေပဲအတူတကွရှိလာခဲ့တယ်နောင်လဲရှိနေမှာပဲစိတ်ထွက်လေးကကျုပ်တို့လူဟာဘယ်လောက်ချမ်းသာဒုက္ခနဲ့ပြည့်ဝနေတယ်လဲထိုခိုက်တွင် စိတ်ထရလီကလည်းပြုံးနေလေသည်ထိုချိန်၌ဆောင်းသံရက်သွားလေ၏တကားဆောင်ကလှမ်း၍အတန်းကျဲကျဲဖြင့်အကြောင်းကြားလိုက်သည်တခင်တကားဝါမှာဧည့်သည်ရောက်နေပါれဘယ်လိုပြောလိုက်ရမလဲဗီဇာကုတ္တသည်စိတ်ထရလီကပွိဖက်ထားခြင်းကိုလျှော့လိုက်လေသည်စိတ်ထရလီကကခတ်ခွာခွာဖဲ၍ ထိုင်နေလိုက်၏ဗီဇာကုတ္တသည်အလုတ်ကျွေးတူအားဧည့်သည်ကိုဒီအိုခေါ်ခဲ့ဟုပြောပြီးလျှင်တေးကြီးကထမ်းမှလက်ကြံကိုရှင်းပြလိုက်လေသည်ညာကြီးချိန်မတော်ဘယ်လိုဧည့်သည်များလာပြန်ပါလဲဟုစဉ်းစားတွေးတောနေစမှာပင်တေးတံကနှင့်အတူတကွရတိကြီးရတနံဘရသည်ဗီဇာကုတ္တ၏ခန်းဆောင်ထဲသို့ရောက်လာလေ၏ ရနံဘရကိုတွေ့ရသဖြင့်ဗီဇာကုတ္တသည်ထ၍အယုအသေးပြုလိုက်သည်စိတ်ထွက်လေကားကလည်းဥကောင်းညှို့လိုက်လေ၏ခန်းဆောင်ကိုတစ်ချက်စစ်စစ်ဆတ်ဆတ်ကြည့်လိုက်ပြီးနောက်ရနံဘရမျက်လုံးသည်စိတ်ထွက်လေကားရှိရာတွင်ရက်တန့်သွားသည်ခိတ္တခဏမြရက်တန့်နေပြီးနောက်ရနံဘရသည်ညအချိန်မတော်မှာဗီဇာကုတ္တရဲ့ခန်းဆောင်နှင့် ညွရရဲ့အလှဆုံးအချောဆုံးကကြီးတဲ့ရောက်နေတယ်နော်အံ့ဩစရာပဲဟုပြောလျက်နေရာလွတ်တွင်ဝန်ထိုင်လိုက်သည်တေတံကကမူမတ်တက်ရက်နေသည်ဗီဇာကုတ္တကဇရဏံဘရအားမေးလိုက်သည်ဘယ်လိုကိစ္စရှိလို့ညာကြီးအချိန်တော်မှာဒုက္ခခံပြီးတပည့်တော်စီကိုကြွရောက်လာပါသလဲဇရဏံဘရကရေလိုက်လေ၏ ဗီဇာကုတ္တမင်းကိုယ်တော့အကြောင်းဆုံးဖွင့်ပြီးပြောရတာမှာပဲဒီကနေ့ငါဟောရီတပည့်ကမကောင်းမှုဆိုတာဘာလဲလို့ငါ့ကိုမေခွန်းထုတ်တယ်ငါသူ့မေခွန်းကိုပြန်မဖြေနိုင်ဘူးမင်းငါကိုအကူအညီပေးနိုင်တယ်မင်းဟာငါတပည့်တူဖြစ်တယ်ဒါပေမဲ့ငါစီကဘယ်တော့မှတစ်စုံတစ်ခုကိုအလှူမခံခဲ့ဘူး မကောင်းမှုဆိုတာဘာလဲလို့စူးစမ်းထောက်လန်းရန်အတွက်ဂျမဆာကြီးယသိသူတော်ကောင်းတို့ရဲ့ကြောင်းသင်္ကန်းဟာတင့်တင့်လျှောက်ပတ်တဲ့ဌာနမဟုတ်ဘူးကမ္ဘာလောကရဲ့ကာမဂုဏ်အာယုန်ထဲမှာသာမကောင်းမှုဒုစရိုက်ကိုရှာဖွေစူးစမ်းလို့ဖြစ်နိုင်ဖို့ရှိတယ်မင်းရဲ့စံအိမ်မင်းရဲ့အပေါင်းအသင်းမင်းရဲ့ပတ်ဝန်းကျင်လူလောကအဲ့ဒီအရာတွေနဲ့တည်တံကကို ရှင်ဒီအောင်လှုပ်ပြီးလို့လိမ့်မယ်သူကိုအလုပ်ကျွေးသဘောမျိုးနဲ့မင်းကလက်ခံထားစီခြင်းနဲ့ဒါပေမဲ့တခုတော့သတိထားရလိမ့်မယ်သူဟာမင်းနဲ့ဆရာတူတပည့်ချင်းလဲဖြစ်နိုင်တယ်အရှင်မြတ်အမိန့်ကိုဥထိတ်ရွက်ပါတယ်ဗျာဗီဇာကုတ္တဥညွတ်လိုက်လေဤကောင်းပြီငါသွားတော့မယ်ငါအလုပ်တခုတော့ပြီးမြောက်အမြင်သွားပြီ ဒီမှာတည်တံကဗီဇာကုတ္တကမင်းရဲ့သခင်မင်းကသူ့အလုပ်ကျွေးဆိုတာမှတ်သားထားမယ်တိလားဒီမှာရှိတဲ့ကာမဂုဏ်အာယုန်တွေကိုခံစားဆန်းစားပြီးတော့မကောင်းမှုဆိုတာဘာလဲလို့စူးစမ်းလိုက်လားအကောင်းနဲ့အဆိုးအဲ့ဒီနှမျိုးလုံးမင်းရှိမှရောက်လာလိမ့်မယ်ဒါပေမဲ့ကောင်းတဲ့အရာဝတ္ထုဆိုတာမင်းအတွက်အကောင်းဖြစ်တာနဲ့အမျှ သူတို့ဘာအတွက်လဲအဆိုးမဖြစ်စေရဘူးဆိုတဲ့မှတ်ချက်ကိုတော့နှလုံးမှာပိုက်ထားလိမ့်မယ်ဗီဇာကုတ္တမင်းကငါနောက်ဆုံးပြောခဲ့ချင်တာကတော့တေတံကရဲ့အပြစ်ကိုတွေ့လို့ရှိရင်ဒီခံစေခြင်းနဲ့သူကအခုလူမမဲ့သားသားပဲရှိသေးတယ်ကမ္ဘာလောကကြီးထဲမှာအခုမှခြေချကသာရှိသေးတယ်ရင်းတို့ပြောပြီးလျှင်ဇရဏံဘရသည်ခမ်းမဆောင်ထဲမှာထွက်ခွာသွားလေသည်ဇရဏံဘရ
ထွက်ခွာသွားတော့အခါဗီဇာကုတ္တာသည်တေတံကကိုဆေးစေကြည့်ပြီးလျင်မင်းနာမီကတေတံကလို့ခေါ်တယ်နော်မင်းဒီနေ့ကစပြီးငါအလုပ်ကြီးဖြစ်ပြီပေါ့ဟုတ်လားပြောလိုက်လေဤသူဤမျက်နာပေါ်၌မသိမသားအပြုံးပေါ်လာလေသည်တပံစိတ်ထွက်လေကဘက်ကိုလက်ညှိုးညွှန်လျက်ဗီဇာကုတ္တာကတေတံကမင်းသူ့ကိုတည်သလားဟုမေးလိုက်လေ ညင်ချင်းမိအောင်များဖြင့်တလက်လက်တောက်ပါ၍နေသောပြင်စင်မုံမှန်ထားသည့်ခန်းဆောင်၌ရှိစိတ်ထွက်လေကဤရင်မှုစေရသည့်အလှကိုတွေ့ရသဖြင့်ဒေတံကဤမျိုးလုံးများသည်ချင်းသွားလေသည်သူကပြောလိုက်လေသည်ဟင်မသိဘူးကောင်းပြီမသိရင်ငါပြောပြမယ်နားထောင်သူနာမီကစိတ်ထွက်လေကလို့ခေါ်တယ်သူဟာပတာလိပုံမျိုးကအလှဆုံး ကကြည်တယ်ဖြစ်ပေမဲ့ငါကျင်ရစနီးမရနဲ့ဘာမှမချောက်တကြောင်သူဟာမင့်သခင်မလို့လဲဆိုနိုင်တယ်ရင်းတို့ပြောပြီးလင်ဗီဇာကုတ္တရေးလိုက်လေဤမင်းအောင်ခြင်းအံ့ဩနေလိမ့်မယ်ဒါပေမဲ့ဘာမှအံ့ဩစရာမလိုဘူးဒီမှာနေပြီးမင်းဟာပဝန်းကျင်တဲ့နှီးနှောင်းမိအောင်လုပ်နိုင်ကောင်းစရာရှိပါတယ်ရော့ဟောရီတေယုဘက်ကိုမင့်သခင်မကိုပေးလိုက်စမ်း ရှင်တို့ပြောပြီးဗီဇာကုတ္တသည်ယနေ့ကြိုင်သိမ်း၍နေသောတေယီအဖြစ်ထပ်ထားသည့်ရွှေခွက်ကိုတေတံကဤလက်ထဲသို့ထည့်လိုက်၏တေတံကသည်တေယီခွက်ကိုစိတ်ထွက်လေကအားလှမ်းပေးလိုက်၏တေယီခွက်ကိုလှမ်းပေးရင်တေတံကဤလက်သည်စိတ်ထွက်လေကဤလက်နှင့်ထိသွားလေ၏ထို့အတွေ့အထိကြောင့်တေတံကသည်တကိုယ်လုံး ရှိန်ငနေဖိန်ငနေဖြစ်သွားလေ၏စိတ်ထွက်လေကသည်တေတံကကိုကြည့်လိုက်သည်လူလင်ဒီစမ်းကျက်လာတဲ့လူလောကရဲ့ကိုပထမဦးဆုံးအခြေရောက်ရှိလာတဲ့အထိတ်မှန်နဲ့တင့်ကိုဂုံပြုတ်လိုက်ပါတယ်ရင်းတို့ပြောပြတဲ့စိတ်ထွက်လေကသည်တေယီဘက်ကိုမော့ချလိုက်သည်ထိုချိန်၌အဆောင်ကကျဲစွာသောအတန်ဖြင့် အိတ်ချိန်တမ်းပါပြီဟုခေါ်လိုက်လေ။ဗီဇာကုတ္တကစိတ်ထွက်လေကအားမေးလေသည်။ဘယ်နဲ့လဲ။ဒီမှာအိတ်မလား။အင်ကိုပြန်မလား။စိတ်ထွက်လေကမတ်တက်ရလိုက်သည်။တကားဝါပဲခြေလန်းလှမ်းရင်ပြန်ပြောသည်။အင်ကိုပြန်လာပဲကောင်းပါလိမ့်မယ်။ဒါပေမဲ့တယောက်တည်းပြန်လို့တော့ဖြစ်မယ်မထင်ဘူး။ထိုအခါ သူ့ရဲ့ခြေထောက်မှာတိုင်းခွက်နေနေသည်လက်ပါးစီမိမှသည်ခန်းဆောင်တဲသို့ဝင်လာလေ၏ဗီဇာကုတ္တလည်းမတ်တက်ရလိုက်သည်ဟုတ်တယ်ဒီချိန်ကြီးမှတယောက်တည်းပြန်လို့မတော်ဘူးအတန်းကြာမြစဉ်းစားပြီးနောက်ဗီဇာကုတ္တသည်တေတံကဘက်သို့လှည့်၍ပြောလိုက်သည်တကားဝါမှာယထာရက်ထားတယ်အဲ့ဒီယထာနဲ့မင်းသခင်မကိုသူ့အိမ်လိုက်ပို့လိုက်စမ်းသိလား မင်းပြန်မလာခင်မင်းအတွက်အိဖို့အိခန်းအဆင်သင့်ပြင်ထားနိုင်မယ်တေတံကသည်စိတ်ထွက်လေကနှင့်အတူထွက်ခွာသွားလေသည်ဗီဇာကုတ္တသည်လက်ပါးစိမ့်မိမအားတေတံကအတွက်အိခန်းပြင်ထားပေးဖို့အမိန့်ပေးလျက်အိရာတဲသို့ဝန်သွားလေ၏ကုမာရဂိရိသည်ယောဂီတူဖြစ်သည်ယောဂီလားမှန်သည် အကြောင်းမူသူသည်လူလောကကိုဆွံ့ပယ်ထားသူဖြစ်သောကြောင့်သည်အဘယ်ကြောင့်လူလောကကိုဆွံ့ပယ်ထားသနည်းစိတ်ကူးရင်တခြားလောကတစ်ခုသို့ရောက်ရှိရန်အတွက်ဆွံ့ပယ်ထားခြင်းဖြစ်သည်ထိုလောကသည်ချမ်းသာဒုက္ခအပြည့်အဝရှိလိမ့်မည်ဟုသူမျှော်လင့်သည်သူလောကအတိုင်းအဝိုင်းကိုသူမနစ်သက်ပေစိတ်ကူးရင်အတိုင်းအဝန်းတစ်ခုစီတို့သာ သူစိတ်အာယုံရောက်နေသည်လူလောကရဲတွင်ငြိမ်းချမ်းရေးကိုသူရှာမတွေ့သို့ဖြစ်၍ငြိမ်းချမ်းရေးတွေ့မြင်ရရှိနိုင်ရန်အတွက်လူပေါင်းကိုစွန့်ခွာခဲ့ရလေသည်သူသည်ချုပ်တီးမှုနှင့်ဆောင်တီးမှုနှမျိုးကိုစိတ်ချယုံကြည်သည်အလိုရမမများကိုကွက်ကဲထိန်ချုပ်ထားသည်ယောဂီကုမာရဂိရိတွင်စွမ်းဤတတ္တိများလည်းရှိသည်သူရရင်
तू दी स्वयं तटी म्या गो सुजाऊ तोमी ठाजन नाइ तालें शोंजी मु शी दी यें स्वयं तटी म्या गो अतों छाजन नाइ मु शोंजी मु मशी बे तू ये सही नलों दा दी सही ने या नाइ तालें मुझे ओई तू दी सही गो तत्मा ठे ठाले तमरा डिया गोले पाम्या नाइ दी तू दी मिमी गो गो न्यमा नहीं सती पुलाऊं से दी तो यारे सेये बेमान जन अप्शे बे को काया का पुलाऊं ने दौले जिन के दो दो पुलाऊं जन को लोगा जंबसी चंदा दुखा को से कुएं मुगा ए आ पंडी बने दी तू दी आधा साना म्या को छोने पीने था दी बेजामी आधा साना म्या चंदाले तू दी मकामु दूसरे म्या को चूलुं पीलो डटो जा पिती योगी कुमारा गिरी दी चना दुखा ने पीजों दू पिती ड्रे पहले रे लुं निम्यो ये निदू पिती तू इन्य माउ ना लोसाना लोबा शिवे तो पिवे लोसाना में पीजों मुझा पिपो लादी सेंए पेमान मुम्यो तू लुं मशिवे तू बो आई ยิ่งแต่เสด็จในหมู่อภรณ์นั้นอติญญ์ทิญญาเนี่ยสัญญ์สินาจินอภงพงพงอุทาติฉันนาทุกขาติสึกกู้ยินผิดติเตเนยอมเยจินผิดติสาลามุตัยหมู่ไม่ရှိจินจังเตเนยอมเยจินติอไถเปเก่แม่จินเก่แม่นิมิผิดต่อแลเย็นโดดอเฉยนิมิวนัยสึกณะลุงบ่อรินนี้แก่โดดอวนโดวนพงญา မရှိပေနာကျင်ခြင်းကိုမသိနားမလည်ခြင်းသည်အဓိကဖြစ်သည်ကြောင်းကြပူပန်မှုကင်းသည်ခတ်ပေါ်ပေါ်စိတ်နှလုံးကိုစိတ်ကူးယဉ်လောကရဲခေါင်းငင်းသွားဖို့ရမှာလွယ်ကူလာသည်ယောဂီကုမာရဂိရိသည်မင်းလျော့ခြင်းဤရင်ဝင်နေ၌ရှိသည်မိမိကိုယ်ကိုမင်းလျော့ခြင်းနှင့်စိတ်ကူးယဉ်ကိုအထင်မှားခြင်းယဉ်မမြိုးတွင်ထူးထူးခြားခြားရှင်းမှုရနေသည် စေကူးယံအလိုဆန္ဒတစ်ခုရှိသည်စေကူးယံရောင်ရဲတင့်တိမ်မှုလည်းရှိသည်ယင်းစေကူးယံနှမျိုးကြောင့်ဖြစ်ပေါ်လာသောချမ်းသာဒုက္ခတွေတွင်သူသည်နှိမ့်မြွေနေသည်ထို့ကြောင့်ကုမာရဂိရိသည်ယောဂီတူဖြစ်နေသည်မဓုပါလသည်ယောဂီကုမာရဂိရိ၏တပည့်ဖြစ်သည် ကုမာရဂိရိ၏စွမ်းရည်တက်တီလိုကိုသိရှိသည်အံအော်လဲအံအော်သည်မဓုပါလကမေးလိုက်လေ၏အရှင်ချုပ်တီးခြင်းရဲ့ရည်မှန်းချက်ဟာဘယ်အရာဖြစ်ပါသလဲကုမာရဂိရိသည်ကိုကိုပြန်ထိုင်လိုက်လေ၏ငြင်းချမ်းမှုပြီးတော့ငြင်းချမ်းမှုကြောင့်ဖြစ်ပေါ်လာတဲ့ရှင်လန်းဝမ်းမြောက်မှုမဓုပါလက တဖန်ထက်မေးလိုက်ပြန်လေ၏အရှင်ကမ္ဘာလောကရဲ့တကယ်အလျင်တကယ်အစဉ်အစစ်အမှန်ဟာဘယ်အရာဖြစ်ပါသလဲမဟိတ်တိအမြင်နဲ့ကြည့်ရင်ပြောင်းလဲခြင်းအစ္ဆဒအမြင်နဲ့ကြည့်ရင်တော့တုံညတုံညနဲ့ပြောင်းလဲခြင်းအဲ့ဒီနှမျိုးရဲ့ထူးထူးဆန်းဆန်းပေါင်းစုံမှုကိုမင်းအံ့ဩခြင်းအံ့ဩနေလိမ့်မယ်အဲ့ဒီနှမျိုး ဘယ်နည်းပဲပုံတမျိုးတည်းတစားတည်းဖြစ်နိုင်တယ်လဲဆိုတဲ့မိကွန်းဟာတဘာဝကြတဲ့မိကွန်းဖြစ်ပါလိမ့်မယ်ဒါပေမဲ့လူဟာပြောင်းလဲခြင်းနဲ့တုံညရဲ့ကွဲပြားခြားနားမှုအဆင့်ထက်မြင့်တဲ့အဆင့်ကိုရောက်ရင်ပြောင်းလဲခြင်းနဲ့တုံညကိုမခွဲခြားတော့လို့ရှိရင်အဲ့ဒီအဆင့်ဟာအတိညာရဲ့နောက်ဆုံးပေးအဆင့်ဖြစ်တယ်ကမ္ဘာလောကဆိုတာဘာလဲတုံညဖြစ်တယ် ပြောင်းလဲခြင်းဆိုတာကတော့အဲ့ဒီတုံညရဲ့ရွေလျာခြင်းပေါ့ပြောင်းလဲခြင်းဆိုတာစိတ်ကူးယဉ်ဖြစ်တယ်စိတ်ကူးယဉ်ကိုယ်တိုင်ကလည်းတုံညပဲဖြစ်တယ်သဘောပေါက်တယ်မဟုတ်လားမဓုပါလာသည်ကုမာရဂိရိအဖြေကိုမကျေနပ်ပေဘဝမကျဖြစ်နေသည်အရှင်ကမ္ဘာလောကဟာတုံညဖြစ်တယ်လို့အရှင်ကပြောတယ်ကျွန်တော်သဘောမပေါက်ဘူး
မြတ်မာမာတွေ့မြင်နေရတဲ့အရာတွေဟာဘယ်ပုံပဲနည်းနဲ့တုံညဖြစ်နိုင်ပါမလဲကုမာရကီရီကရှယ်လိုက်တယ်ဤယောဂအကျင့်လိုအပ်တာဒီနေရာမျိုးမှာပေါ့ယောဂီလုပ်တဲ့လူဟာမျက်စိကိုမှိတ်လိုက်လို့ရှိရင်အဲ့ဒီအချိန်မှာပြန့်ကျဲကြီးမာတဲ့တုံညတစ်ခုမှာတပါတခြားဘာမှမရှိတော့ဘူးအဲ့ဒီတုံညရဲမှာ ဒုက္ခနဲ့ဒုက္ခချစ်ခင်ခြင်းနဲ့ကိုယ်ကွန်းခြင်းနေနဲ့ညဗြဟ္မာနဲ့မာယာအဲ့ဓာတွေအလုံးပျောက်ွယ်သွားတယ်အဲ့ဒီထွန်းလန်းတောက်ပါတဲ့တုံညရဲမှာယောဂီဟာလှည့်လည်သွားလာပြီးတုံညရဲမှာပဲနင်းမြုပ်သွားတယ်သူစတင်ပေါ်ပေါက်ဖြစ်ပွားလာတဲ့နေရာမှာသူဟာခဏတာမျှအနှဲငယ်နင်းမြုပ်သွားတယ် အဲ့ဒီဗြဟ္မာနဲ့ရှင်နဲ့တုံညရဲမှာထာဝဇင်နင်းမြုပ်သွားခြင်းကိုပဲလွဉ်ငိမ့်မှုမုတ်တီလို့ခေါ်တယ်အဲ့ဒီနည်းနဲ့ယောဂီဟာဒီလက်ရှိခန္ဓာကိုယ်ထင်ရှားလျက်နဲ့လွဉ်ငိမ့်မှုမုတ်တီကိုထိတွေ့ခံစားနိုင်တယ်ဆရာ၏ပေါ်၌ထားသောဘုရုပါဠိကြီးညိုလေးစားမှုသည်တိုးပွားခိုင်မာလာသည်ပိဋိတောမနတာအပြည့်နှင့် ဆရာ၏ချေအဆုံးကိုဥတိုင်လိုက်သည်သူဆရာ၏ကြီးမားကျယ်ပြန့်သည့်ဉာဏ်ပညာအတွက်ဂုဏ်ယူသည်သူဆရာ၏ခိုင်မြဲသောတမာတိကိုယုံကြည်စိတ်ချသည်ထိုအချိန်၌ယတိကြီးရတနံပရသည်ဝိတာလဒေဝကိုခေါ်ဆောင်ခဲ့ပြီးလျှင်ကုမာရဂိရိ၏သင်္ကန်းကြောင်အတွင်ဝင်ရောက်လာလေ၏ယတိကြီးရတနံပရ ကျောက်ရောက်လာသည်ကိုတွေ့ရသည့်အခါကုမာရဂီရီသည်နေရာမှထားလိုက်၏သူတို့နှုတ်ဦးသည်လေချင်းရှင်ဖက်လျက်နှုတ်ဆက်လိုက်ကြလေသည်ထို့နောက်ဇေရနံပရကိုနေရာထိုင်ခင်းပေးလျက်ကုမာရဂီရီကမေးလိုက်၏ဘယ်လိုကိစ္စရှိလို့ကျောက်ရောက်လာပါသလဲဆရာအရှင်တင်းငိမ့်အေးစေသောအမှုအရာဖြင့်ဇေရနံပရက ထက်မြက်တဲ့တကိုးစွန့်ရရှိတဲ့ယောဂီကုမာရဂီရိစီကပညာရှင်တို့တောက်ဆုပ်ဖို့ရန်အတွက်ဟောရီငါတပည့်ကိုလာရောက်အနှံ့ခြင်းဖြစ်ပါတယ်ကုမာရဂီရိကပြောလေ၏ဆရာအရှင်ကဒီကတေးတိန်တဲ့တပည့်ကုမာရဂီရိကိုကြီးကျယ်မြတ်မြတ်တဲ့နေရာပေးနေပါကလားဆရာရှင်ပေးရတဲ့နေရာနဲ့တပည့် လာလာမှထိုက်တန်တဲ့လူမဟုတ်ပါမဟုတ်ပါဘူးယောဂီကုမာရဂီရီသင်ကိုယ်ကိုနှိမ်ချမနေပါနဲ့သင်ကတကယ်မြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်သင်ဟာကမ္ဘာလောကထက်အလွန်အလွန်မြင့်မားတဲ့နေရာရောက်ရှိနေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ငါကတော့အခုတည်းကမ္ဘာလောကကြီးထဲမှာပဲရှိနေသေးတယ်ပြဿနာတစ်ခုခုကို တက်ကပိရသဘောတစ်ခုလည်းနဲ့ဖြည့်ရှင်းလို့မရတဲ့နေရာမျိုးမှာအတွေ့အကြုံနဲ့အကျံစီများဟာလိုအပ်တဲ့အရာများဖြစ်ကြတယ်။တင့်မှာဉာဏ်ရှိတယ်အကျံရှိတယ်။ငါမှာတော့အတွေ့အကြုံပဲရှိတယ်။ဒါကြောင့်တင့်ထံလာရခြင်းဖြစ်ပါတယ်။တင်းတဲ့အတူတကွနေခြင်းအပြင်လူ့ဘဝရဲ့သဘောဥလိုရှုပ်ထွေးနေတဲ့ပြဿနာများကို အောင်မြင်ထမြောက်စွာဖြည့်ရှင်းနိုင်ရာအကြောင်းရှိပါတယ်။ဒါကြောင့်ငါဝိတာလဒေဝကိုတင့်ထံအံ့နံဖို့ရည်ရခြင်းဖြစ်တယ်။ယောဂီကုမာရဂီရီသင်ငါတောင်းမှန်ချက်ကိုမငြင်းမှုမဟုတ်လား။ကုမာရဂီရီသည်ဝိတာလဒေဝဘက်သို့လှမ်းကြည့်လိုက်၏။လူလင်ဘဝရဲ့ဘလို့ပြဿနာတွေကိုဖြည့်ရှင်းဖို့အတွက်ငါထံ ရောက်လာတယ်လေဝိတာလဒေဝသည်ကုမာရဂီရီကိုဥညွတ်ပြီးလင်အေးအေးဆေးဆေးပင်ပြန်ပြောလိုက်လေသည်အရှင်မကောင်းမှုဆိုတာဘယ်လိုအရာဟာလဲလို့ကျွန်တော်သိချင်ပါတယ်ကုမာရဂီရီကရေလိုက်သည်သူ၏ရေသာ၌ချိုးသားငြိမ်းချမ်းမှုရှိလေသည်မကောင်းမှုဆိုတာဘယ်လိုဟာလဲလို့မင်းသိချင်တယ်ဟုတ်လား မကောင်းမှုရဲ့အဓိပ္ပာယ်ကိုညာသောအဖြစ်အတွေ့အကြုံရတာ
tishi nale nine. Nane a dune be me macamu go. Twejon tishi go, maluebu. Nay nebega chodijene, soundsijen. Macamu suraga, any chodijen, soundsijene, key emetan, we vale. Tabime, mingo de vipchene, lacayame, lucia shinga, taituan taumantare. The vipchene lemakangin. Mene siya shingu a di lin wankambu lulay metine. Nga mingu kamu ye etun piengu piya me. Kamu gu tishi na leyen me makamu sura beha le lu tabo pop na ngang siya shibare. Kumara giri zaka gu chaya di ka shenan bra di seite ga piyo mi le di tona piyo lai di. Shongi kumara giri Tin Biora, Tin Lio, Cleopa Bare. Nyan Mio Mine Pizone, Pepo Gomsu, Tin Biore, Chego, Gangwe, Nyan Suzia, Mashibabu. Tapin, Sia, Sia, Domant, I don't jago, Lacamare. Serena Bradi, Mata Yalidi. K. Tapin Kumara Giri, Nago, Tuagum Pubaro. Tin Aogang and Onilime. Tabime, Macamu sura vale lu, Nakurai, Matira, mame. Nepre sirabam yazwa, Sabi tinja lagabime, a tui jung shi lagabime. Jabi dimbi, pshede ti, a ti pinaguro, Tauji lu janaimu, Maluu. Marmi miago, Titan e poguri dima, anan bibi. Naku, dia bawanago, Jinya, atona in the lao, Jinya, atojiome. A dwejong option pisse, let do option pisse, Madi namle nine, ya wutu go, dia bawana, genya ato champion, dinaimala, Madiu, gia ome. Yendo pio bilin, Serenan bradi, tunia ma, toqua, dwali. Serenan bra toqua, dwado oka, gumara giri di, windala diwago, tayan, ninja, pio pialadi. Lulin. Men are be pietuavi. Naku mensiga, pietana, tichuye, pigu, lugene. Ada sura, vale, diela. Vitala diwaga, pianchi. Shin. Ada sura, alu sanae, tutia, aminama, pibare. Mane. Piro lubuama, adaha, pelu kanga, bawane suragugo. Menti the la who Uma Kumara Giriga may like piani. Timam hobu tamare. Digging a memo a the bow of your piano. Ata sura, Macamu pite. Poago, nyet noan, son ten on lupo to it. The cudedo, gria de zabla, pite. Ata jamaga, says or a duet. Luha, piata kaye, jingle sika miago. Chulone Eddie Ada Yametema Mione Biro Luha Mimine Mimi Gugu Pansene Jamago Melio Dore Dajam Adaha Sumbe Rite Ya Pite Tegelu Luha Mimi Lu Sanago Sumpe Pepian Nine Soyen Imitam Yemet Niago Della Nine Piada Kaye Gonginga, Tonga Shire, Manganjin, Timianjin, Shunanjin, then. Eri Gonginga, Tonga go, Ata Genqua be, Sinje Tan Shene, Saint Alone Shiduma, Shanine. Ata Kanyi, Niyeno, Nazwe, Takaya Swega, Alita, Nidate. Nazwe, Takaya Sweti Hudo, Mamma Sidate, Upon Luan, Shiniyeno. Eri Gonginga, Tongurega, the Mugu, ma, Shabu, Mulu. Vitala dewa. Marmi in the net. Membrama udo, loca in Samayam, Longangaro. Ada sanagu, sumpe, chattao be. Go sing alongu, singe, dancing on, loyame. Eri aloha, they are a jingu, genyan ato chendamu, chete. Dabime. Eri dea a jemma, singe doka. Machine.
lo sana go phine chho nei na ha tin lyo kaung myat de nilan ma hou phu lo sana go phit paw la kwun go ma pi ya u de jain de kha law lo sana phit paw la mi lo shi yin a ni lo sana ha ji thwa la bo be shi lo de da cha me ya da won wo tia ga lo sana go တခါတဲ့အပြီးပိုင်းတက်ဖြတ်ဖြစ်ဖို့ပဲဖြစ်တယ်ဘယ်နဲ့လဲစွားနိုင်ပါမလားဝိတာလဒေဝကဖြေသည်အရှင်ကျွန်ုပ်စူးစမ်းပါမယ်ဒါပေမဲ့စွားနိုင်မယ်မစွားနိုင်ဘူးဆိုတာကိုတော့ကျွန်ုပ်မပြောတတ်သေးပါအရှင်ပြောပြတဲ့လမ်းကြောင်းဟာလွယ်ပါတယ်ဒါပေမဲ့အဲ့ဒီလမ်းကြောင်းမှာအနောက်ရှက်ရှိသလောက်တော့မုတ်ချရှိပါလိမ့်မယ်အာသာဆန္ဒကိုတက်ဖြတ်ပြခြင်းဟာဘဝရဲ့သဘောတရားများနဲ့ပြိပခဖြစ်မနေဘူးလားလူရဲလို့မွေးဖွားပေါ်ပေါက်လာရခြင်းဟာဘာကြောင့်လဲအလုတ်ကိစ္စလုတ်ကင်ဆောင်ရွက်ဖို့အတွက်ဖြစ်တယ်အဲ့ဒီအချိန်ကာလအတောအတွင်းမှာအလုတ်ကိစ္စကိုလုတ်ကင်ဆောင်ရွက်ဖို့အတွက်ဖြစ်တဲ့ကရိယာတစားပလာများကိုဖြစ်စည်းခြင်းဟာဘုရားသခင်ရဲ့ဥပရေစည်းကမ်းများနဲ့ဆန့်ကျင်ဘက်ဖြစ်မနေဘူးလားအရှင်အခုပြောတဲ့အချက်နဲ့ပတ်သက်ပြီးကျွန်ုပ်ရဲ့အဆွဲကိုအရှင်ချွတ်ပြနိုင်တဲ့ခဏမှာကျွန်ုပ်အရှင်ညွှန်ပြတဲ့လမ်းကြောင်းမှာရှောက်သွားပါမယ်ကုမာရဂိရိကိုယ်တိုင်ကဝိတာလဒေဝစီကရင်းခဲ့သူသောအဖြေမျိုးထွက်လာလိမ့်မည်ဟုမျှော်လင့်ထားဟန်သူသည်မင်းပြောတာမှန်ပါဘူးဝိတာလဒေဝဘာကြောင့်လဲဆိုတော့မင်းဘောမှာဆရာတူရဲ့ဩဇာလွန်မှုနေတယ်အဲ့ဒီဩဇာကိုတခြားဖယ်ရှားပြီးမင်းဘောမှာငါဩဇာလွန်မှုလာအောင်လုပ်ရလိမ့်မယ်ငါမင်းအဆွဲကိုချွတ်ပြီးမယ်မင်းအမားကိုဖယ်ရှားပြီးမယ်ဒါပေမဲ့ဒီကနေ့တော့မဟုတ်ဘူးအမားတဝင်ယုံကြည်နေတဲ့ဆရာရဲ့တပည့်ကအယူမှားနေတယ်ဆိုတာမဆန်းပါဘူးတဘာဝကြောက်ပါတယ်ဝိတာလာဒီဝရှရဏံဘရဆရာရှင်ရဲ့အတွေ့အခေါ်အယူအဆတွေဟာဘယ်အထိဖျားမဲ့တရားမြတ်ဝါရဘက်ကိုရင်းရင်နေတယ်ဆိုတာငါသိတယ်ငါကဖျားနဲ့တရားနဲ့နေတဲ့လူဖြစ်တယ်မင်းငါစီကတစုံတစ်ခုမတင်ကြားခင်မနာယူခင်မင်းအချက်တစ်ချက်ကိုလက်ခံယုံကြည်ဖို့လိုလိမ့်မယ်ပထမအချက်ကဗြမနောက်တစ်ချက်ကတာဝန်ဝတ္တရားဟာဘဝရဲ့အဓိကအင်္ဂါရဖြစ်တယ်ဆိုတဲ့အချက်ဖြစ်တယ်ဝိတာလဒေဝကပြန်ဖြေလိအရှင်ကျွန်ုပ်အဲ့ဒီအချက်တစ်ချက်ကိုလက်ခံယုံကြည်ပါတယ်ကုမာရဂိတိမတ်တက်ရလိုက်လိဒီလိုဆိုရင်ငါစိတ်အေးသွားပြီငါမင်းကိုတရားပြမယ်လွင်ငိမ့်မှုမုတ်တိလမ်းကြောင်းကိုညွန်ပြပြီးမကောင်းမှုဆိုတာဘာလဲလို့ငါမင်းသိအောင်ပြမယ်အပိုင်းသုံးကိုဆက်လက်ဆောင်ပြပါခင်ဗျာ